Hello, Mary, ပါပါ Andrew Channel Kai Stock Season နေကျိုးတော့ပါတယ်ကျိုးမယ်အောင်အွန်တူပါဟုတ်တယ်အွန်တူပါဒါနဲ့ကျိုးဒီဗီဒီယိုလေးမှာပြောရလိမ့်ခြင်းနဲ့အကြောင်းအရာကပါလဲဆိုတော့ကောင်လေးတွေနေနဲ့တန်းထဲမှာကောင်မလေးတွေကိုဘလို့ကြောင်းတလဲအဲ့ဒါကိုကျွန်တော်ပြောပြပေးချင်ပါတယ်အဲ့ဒါကိုကျွန်တော်အနေနဲ့အချက်၅ချက်ရှိပါတယ်ကျွန်တော်ထုတ်တာအဲ့ဒါကိုကျွန်တော်ပြောပြပေးပါမယ်ပရောမိုးချက်အနေနဲ့ပြောမယ်ဆိုရင်ကောင်လေးတွေကကောင်မလေးတွေကိုတန်းထဲမှာခုတ်ခုတ်ကြည့်ပေါ့ကြည့် okay ခုတ်ခုတ်ကြည့်ရတာကကောင်မလေးအနေနဲ့ကွာဘလို့ပြောလဲပြောမယ်ဆိုတော့ကျေးဇူးကြီးလိုက်တယ်ဗျာကိုကိုခိုးကြည့်နေအောင်မိွားပြောလို့အဲ့လိုမျိုးခိုးကြည့်နေအောင်မြင်နေရမျိုးတော့ပြင်မလားကျွန်တော်ပြောရဲလို့မျိုးကြုံဘူးမယ်လို့ထင်တယ်ပေါ့ကြုံလဲကြုံမယ်ကြုံလဲကြုံကြုံပဲတည်တယ်ဟုတ်ကဲ့အဲ့လိုမျိုးကကိုကိုမျိုးကြည့်နေကြရပေါ့ကွာခိုးကြည့်တက်ကြတော့ဆိုတော့ကိုကိုကြိုက်တာဟုတ်လားအဲ့တော့ကိုကိုကြည့်ရဲ့အဲ့မျိုးဆိုရင် plot လုပ်နေပြီလို့ပြောလို့ရပါတယ်တခါကြီးကအကြီးကြီးစုံသွားပေါ့ကွာကျွန်တော်ပြောချင်တာအကြီးကြီးစုံလာတော့တခါကြီးက तू က तू ခိုးကြည့်လိုက်တာမိွားလို့ချက်ကိုချက်ကဖြစ်သွားတော့အဲ့ဒါကိုပြောချင်တာအဲ့ဒါကိုပြောချင်တာအတိကโอเคပြီးတော့ဒုတိယအချက်အနေနဲ့ပြောမယ်ဆိုရင်ပါလဲဆိုတော့အဲ့ကောင်လေးအနေနဲ့ကိုယ်ကိုအဲ့လိုကြည့်ပြီးတော့ခါရပါလို့လဲဆိုတော့စကားပြောဖို့စူးစမ်းမှာပေါ့ကွာတိလာသူတို့စာရရမရရဤထက်စာရလို့မရလို့ဤထက်ကွာတိလာစာမသိတယ်လို့ပုံစံမျိုးနဲ့လာပြီးတော့စာမေးရမျိုးပဲကွာအတန်းတော့ဟောဆရာမသူမသင်ချတယ်ဆိုတော့သင်ချတယ်ဆိုဆရာမဒီပုံစံကြီးအရင်ရှိရင်တော့၃မျက်နှာ၄မျက်နှာတော့တွေ့ရတာအဲ့ဒါငါသိနေမှမလဲဘူးဒီဘိုင်းရနားမလဲဘူးလည်းနည်းနည်းပြောပြပါနည်းသင်ချတော့ဝါညာဟောကွာသိရောလားအဲ့လိုကြီးဒါကြောင်တိုင်းမျိုးဖြစ်နိုင်တယ်ကွာအဲ့ဒါဒါပေမဲ့ company ရဲ့အနေနဲ့ကြောင်တာမျိုးတော့မဟုတ်ဘူးဒါစာလာမေးရမယ်ဆိုတော့ပုံစံမျိုးဖြစ်နိုင်တယ်ဒါပေမဲ့တကယ်ကြောင်နေရလည်းဖြစ်နိုင်တယ်ပေါ့အဲ့ဒါပြောနေပြီဆိုတော့ကြောင်တယ်တော့အဓိကမပြောနိုင်မပြောနိုင်ဘူးတိတိကျကျဘယ်လိုပြောနိုင်လဲဆိုတော့အဲ့ဒါကြီးပြောနေရင်းနဲ့ဘယ်လိုဆက်သွားမလဲဆိုတော့ကောင်မလေးနေနဲ့ကြိုက်နိုင်မယ်ဆိုတဲ့အချက်လက်တွေဥပမာရုပ်ရှင်ကဘယ်ရုပ်ရှင်ဘယ်ရုပ်ရှင်တော်ကြီးရတယ်ငါကြည့်ရပါညာအဲ့လိုမျိုးပါသေးတာကောင်မလေးနေနဲ့ကြိုက်နိုင်မယ်လို့ထင်တယ် drama ပဲဖြစ်ပါပဲတခုခုကွာအာ activities ပဲဖြစ်ရတခုခုဥပမာဆို together ဆို together ဘာဆိုဘာအဲ့လိုမျိုးကွာ festival ဆို festival အဲ့ဒါတခုပြောပြီးတော့စကားအဆခေါ်တာပေါ့ကွာအဲ့လိုမျိုးဆိုရင်တော့သိနိုင်ပြီဒါကောင်လေးကကိုယ်လာပြီးတော့ရဲကြောင်လည်းပြောလို့ရနံပါတ်3ချက်ကပြောမယ်ဆိုရင်ပစ္စည်းငားမယ်ကွာပစ္စည်းငားမယ်ဆိုတာကပစ္စည်းပါတာလည်းဖြစ်နိုင်တယ်မပါတယ်လည်းဖြစ်နိုင်တယ်ဒါမှငားမယ်ကွာရှင်းအောင်ဒီပါပါဘာငားလဲအဲ့တော့ဟိုဥမာကောင်းလေးနေစက်မလားဘယ်မှာနိုင်တော့ဘာနည်းနည်းကြောက်ငားမယ်ကွာငားရဲစကားတိုက်ပြောမယ်ပညာဘောစက်မလားအဲ့နဲ့ conversation တွေတော့ဖြစ်သွားပါဘောကွာအဲ့လိုမျိုးလောက်တာမျိုးတွေရှိပြီဆိုရင်တော့ကြောင်ရဲကျွေးနေပြီဘောကွာကျွေးတာတစ်ဟိုကြောင်နေရဘောကွာကိုတည်နိုင်လေနံပါတ်4ချက်နံပါတ်4ချက်နေပြောမယ်ဆိုဘာလဲဆိုတော့ကြောင်မှာတငယ်ချင်းတွေအုပ်စုလိုက်ကြီးရှိမယ်ကောင်းလေးကသူ့စီမှာသူ့တငယ်ချင်းတွေသူရှိမယ်ဒါပေမဲ့ presentation လောက်တာမျိုးတွေတော့အဲ့လိုရှိမယ်ကွာ group ဖွဲ့ပြီးလောက်တာမျိုးရှိမယ်ဥပမာစာတူလောက်ချင်တာပေါ့ဘာပြောလဲကောင်မလေးတွေလာပါနေတော့ငါစာမြားလို့စာတူလောက်အောင်လို့ပါကွာအဲ့လိုပုံစံမျိုးဒါပြောတာမျိုးတွေဆိုရင်လည်းကြိုက်တယ်လို့ပြောလို့ရတယ်ကွာနောက်အဲ့အထက်ဘာလဲဆိုတော့ group like presentation လောက်တဲ့အခါမျိုးတွေမှာကိုယ်တငယ်ချင်းတွေကိုသူ့ကိုယ်တငယ်ချင်းတော့ဖြစ်တယ်သူ့တငယ်ချင်းအဲ့ကောင်လေးရဲ့တငယ်ချင်းကျွန်တော်မဟုတ်အဲ့ကောင်လေးရဲ့တငယ်ချင်းသူ့တငယ်ချင်းတွေကိုသူကပစ်ထားလိုက်တာฟานินโตตวตวตวอ่าဒီကောင်မလေးစီလာပြီးတော့အာငါ presentation ကိုငါဒီကောင်နေနဲ့ပဲလုပ်နေတာပြင်းလိုက်ပေါ့အာဘာဖြစ်လဲတကယ်ချင်းစစ်လေးရအောင်ပါညာဆွဲပုံစံမျိုးနဲ့ဟောအဲ့ဆွဲဝင်လာပြီးတော့အာနေနဲ့အတူတူလုပ်ချင်တော့နေဆက်ပြေးမလားပေါ့ဆိုတော့အဲ့လိုပုံစံမျိုးကွာလာပြီးတော့ပြောနေပြီဆိုရင်လည်းဒါကြောင်နေရာကိုသိနိုင်ပါတယ်โอเคအော်နောက်နံပါတ်5ချက်နံပါတ်5ချက်ကဘာလဲဆိုတော့စရောက်တာဆိုတာမှာသူကဘယ်မျိုးအာကောင်းမွန်စားလည်းဖြစ်နိုင်တော့စိတ်တို့အောင်စိတ်တို့အောင်စမျိုးဖြစ်နိုင်တယ်ဘယ်လိုလဲဆိုတော့ဥပမာ presentation လုပ်တယ် presentation လုပ်တဲ့အခါမှာအတန်တော့မှားတာလို့ grammar မှားတာလို့ဆိုရင်အလိုက်စအောင်ပြီးတော့ဟောဥပမာ data min လို့ထွက်မယ်ဟာဆိုတော့ data mine လို့ဟောထွက်လိုက်တယ်ဆိုရင်ဟောဥပမာ data mine လာနေပြီလို့ပါပါဒီလားအဲ့လိုမျိုးပြောရအောင်နောက်ဟော presentation မှာ grammar အမှားကြီးပြောရပါဟာအင်္ဂလိပ်လိုပြောနေတယ် grammar ကြီးကလည်းအမှားကြီးပြောရတယ်ဆိုရင်သားမယ်ဝိုင်းမှာဟောကရမမမလာပြီကွာအဲအဲ့လိုမျိုးကွာဒီကပြောပြောရမယ်နည်းနည်းစနောက်တော့ကွာစိတ်ဆိုးအောင်စတာကွာဒီကပျော်စီပြက်စီစိတ်ဆိုးအောင်စအဲ့လိုပြောရမယ်အဲ့လိုစမျိုးရှိနိုင်တယ်အဲ့အမျိုးရှိမယ်နောက်အာဘာရှိမလဲဆိုတော့သူ့တတိထားမြေဆိုပုံစံမျိုးနဲ့ပတ်သက်ပြီးစတာပါဥမာသူရက်ပူတော့ကွာရက်ပူပူလို့ပူတယ်ဆိုစတာပုံစံမျိုးအာဥမာတနေ့သပင်ဒီနေ့သပင်ကဘယ်လိုကောက်လာကောက်နေလို့ဆိုကောက်နေလို့စတယ်ဖြောင်းနေလို့ဖြောင်းနေလို့စတယ်အဲ့လိုမျိုးကွာဒီကအမျိုးမျိုးဖြစ်နေပြက်နေတဲ့ဟာရေအကုန်လုံးလိုက်စအဲ့အမျိုးဆိုရင်ဒါကြောင်နေတာတမျိုးပါပဲဟုတ်ကဲ့အဲ့တော့ကျွန်တော်ဒီနေ့ပြောပြခြင်းနဲ့ကြောင်ရတော့ပုံဝင်ပြောနေကြတဲ့ပဲဒါ၅ချက်ပေါ့ကွာ၅ချက်ပါလဲဆိုတော့ဒီကောင်လေးတွေကတန်းထဲမှာကြောင်နေဆိုသိနိုင်တဲ့အချက်၅ချက်ကိုကျွန်တော်ပြောပြပေးဖြစ်ပါတယ်ဒါဆိုတော့ကျွန်တော်ဒီချက်တွေကိုကြိုက်တယ်ဆိုရင်တော့ကျွန်တော်ဒီဗီဒီယိုလိုက်ကန်ရှယ်လုပ်ပေးဖို့လည်းတောင်းဆိုပါရဲ့
တော့ဘာပြောရမလဲဆိုတော့ဗာလေဒီဗီဒီယိုဒီမျိုးလေးကိုကြည့်ချင်တယ်ဆိုဒီဗီဒီယို၄မျိုးမဟုတ်ဒီဗီဒီယိုမျိုးလေးကိုကြည့်ချင်တယ်ဆိုတော့အဲ့ဒီ channel ကို like ကစီပါစေဝေးဖို့လည်းမျှော်လင့်ပါတယ်ဆိုတော့အဆိုရကျွန်တော်နဲ့နောက်တစ်ပတ်ကျမှပြန်တွေ့ကြမယ်